အားလုံးပဲမင်္ဂလာပါရှင်။ဆံမကြီးခဏယူရေးသားထားတဲ့ဘဝတကန်းဆိုတဲ့ဝတ္ထုလေးရဲ့အပိုင်းလေးဇသိန်းပိုင်းလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်။အချစ်ရဲ့စာကိုဖတ်လို့ပြီးသွားပြီ။နောက်ဘယ်တော့ဒီလိုစာရှိရှိဖတ်ရမလဲ။ပြဿနာတစ်ခုကိုမောင်ဖုံးဆက်တဲ့အခါတင်ပြမှထင်တယ်။အခုဒါယနာဆုံးတဲ့တဲ့င်းလို့ပေါ့။ဒီမှာကစတဲ့ရေကရိယာတွေစုံတော့ကပတဲ့တင်အကုန်တည်ရတယ်။မောင်ပိုးလိုက်တဲ့တင်တခုခုဟာအချစ်နှလုံးသားကိုနှိုးဆွလိုက်ရင်အချစ်ခုလိုစားရှိကြီးရေးမှာမဟုတ်လား။ဒါပေမဲ့အချစ်စိတ်ထိခိုက်မဲ့တင်မျိုးတော့မပြောလိုပါဘူး။မောင်လည်းခုစာကိုညီကုန်းချုပ်ပြီးအချစ်စီပို့တော့မယ်။မောင်စာကိုဖတ်ပြီးလဲအချစ်စားရှိရှိပြန်ရေးပါအချစ်ရဲ့စာရီဟာမောင်ကိုနှလုံးစိတ်ဝမ်းငြိမ်ချမ်းစေပါတယ်။မာတာထရီစာကြီးနဲ့ပတ်သက်လို့တော့အချစ်ပြောတာဝန်ခံပါတယ်။မောင်ကအိမ်ထောင်ရေးအဆင်မပြေ၊ဒိုင်ယာနာကလည်းအချစ်နာကြနေသူဆိုတော့ဘဝတူမှုစာနာစိတ်ပူသွားတာ။မာတာထရီစာကြီးကိုအချစ်လိုပဲမောင်ကြည်ညိုလေးစားပါတယ်။မောင်လည်းရေးလိုက်တာလီနီယောစတာလင်ယောရှုပ်ရှုပ်သွားတာပဲအချစ်စာထဲမှာလဲဒါယနာကစလိုက်တာလှိုင်ထိတ်ခေါင်တဲမိဖုရားမမြကလေးစနက်ကမင်းသားဗစ်တိုရီယာဘုရင်မတွေ ਨੇ ဒီလိုပဲပေါ့လေမောင်တို့ရေးတဲ့စာရောမောင်တို့ဘဝကရောဝတ္ထုမှမဟုတ်ပဲအစာရဲ့အဆုံးရဲ့ဏီကုံရဲ့ဝတ္ထုလိုအနေအမြင့်ဇတ်သိန်းတို့ပဲရှိမလဲနော်စိတ်အလင်းမှာပေါ်တယ်လို့ချီးသွားရတာဆိုတော့တောင်ရောက်မြောက်ရောက်ပဲအချစ်နိုင်ငံချားမနေဘူးလို့နိုင်ငံချားမှာကို့အတွက်ကို့တိုင်းပြည်ကစာလေးစစောင်များရောက်နေရင်မိတ်ဆွေတယောက်ရောက်လာတယ်လို့သိဝန်းတာတာပဲအထူးသဖြင့်မောင်တွတ်တော်အချစ်ရဲ့စာပဲရှုံပါအချစ်ရဲ့မောင်ချစ်ကမောင်တင်နာထက်ကြောင့်ထိတ်ချုပ်မှုအယူသီးလွန်းနေမောင်နဲ့စာချင်းဆက်သွယ်နေရတာကိုတော့အပြင်းမှကင်းရလာလို့အချစ်တန်တရားဖြစ်နေရဲဆိုတော့မောင်ဟင်းချမိတယ်အချစ်ပေါ်မှာအနောက်ဆက်ဆံရေးလို့လက်မထက်ပဲအတူနေဖို့မောင်တောင်းဆိုနေတာမှမဟုတ်ပဲမောင်အပြင်းနဲ့မောင်အချစ်ကိုခွဲခွာလာခဲ့ပေမဲ့မောင်မေးလို့မရဘူးဒါအမှန်ပဲလေမောင်အိမ်ထောင်ရေးကလည်းအဆင်မပြေဖော်ချင်းတော်ချင်းအနန်းတွေခန္ဓာကိုယ်တွေမှာဒီမှာရနေပြီမဲ့တခဏပဲကြာတော့မောင်ညင်းငွေလာတယ်ဒါကြောင့်အချစ်ကိုတောင်းပန်ရတာအချစ်ကိုစာရေးပါစာရေးပါဆိုရတာအချစ်စာဖတ်ရမှမောင်ဘဝင်ကျသွားတယ်ဖုန်းကညာတိုင်းဆက်ချင်တယ်အကုန်ကြများလွန်လို့မောင်ကိုအနမ်းမပေးပဲလက်ကလေးတစ်ဖက်ပဲပေးတဲ့ချစ်သူကိုမောင်ခွဲခွာလာခဲ့ပြီမဲ့မမုန်းခဲ့ဘူးမောင်ငယ်စဉ်ကရရရရဖဖို့တီတီလာရောတက်တဲ့မိမမျိုးကိုငယ်စိမ့်နဲ့ကြိုက်ခဲ့မိတယ်။အင်တောင်တက်တကယ်ရတော့နားလည်မှုဆိုတာကလင်မယားကြောင့်မှပိုရေးကြီးပါလား။ခန္ဓာကိုယ်ဆိုတာကြီးကမရှိမဖြစ်တော့လဲအဓိကမဟုတ်ဘူး။နှလုံးသားကလာတဲ့စေတနာဆိုတဲ့နားလည်မှုကပိုအရေးကြီးတယ်ဆိုတာသိတဲ့အချိန်ဟာနောက်ကျသွားပြီ။မောင်ဟာအင်တောင်ရေးမှမောင်လူချင်တာကြီးပဲတင်ပြနေလို့လောဘကြီးနေတယ်ကိုကိုကိုချင်နေရလीမောင်ကလည်းမောင်ဇနီးစိတ်တိုင်းကြဘလောက်ပြန်ပေးနိုင်ခဲ့တလဲဆိုတာစီစီမီလို့ကိုတိကွာရှင်းပြက်စဲခြင်းမလုပ်ပဲပေါင်းတင်နေတာသူသေးတဲ့အထိမောင်ပေါင်းတင်သွားမှာပါသူ့ကျမ်းမာရေးလဲမောင်တာဝန်ယူနေပါတယ်နိုင်ငံခြားမှာရရှိလာများဈေးုံတင်ထားရတဲ့ဈေးဟာဘလောက်များတယ်ဆိုတာအချစ်သိပါတယ်နေရတာတော့မောင်မပြော့ဘူးစူးစမ်းပြီးပြော့အောင်မင်းကလေးတွေနဲ့စားလိုက်တောက်လိုက်နေကြည့်တယ်ခဏပဲအိမ်ပြန်ရောက်တော့အချစ်ကိုလွမ်းတဲ့စိတ်ကပြန်ပေါ်လာတာပဲဒါကြောင့်စားလေးရေးဖို့ကတော့အချစ်မနှမျောပါနဲ့မတွန့်တူပါနဲ့ဒီစားရေးလို့အချစ်နဲ့မောင်ဘာမှဖြစ်မသွားနိုင်ဘူးအချစ်ချမှတ်ထားတဲ့ချစ်သူနဲ့ဆက်ဆံရမှာပဝါတကန်းရှက်တောင်တလန်းဆိုတဲ့ဝါဒရဲ့စည်းကမ်းကလည်းကျိုးပေါက်မသွားပါဘူးအချစ်ကိုမောင်ကစာရီပဲဖတ်ခိုင်းနေတယ်ဂေါ်ဒက်စာအုပ်ဖတ်ပြီးနောက်တစ်ခုဖတ်ပါဦး
မြမစာရေးဆရာကြီးတက္ကသိုလ်ဖုံးနိုင်ရေးရာဝိတုလာစောင်းပါလာမောင်မမှတ်မိဘူးအဲ့ဒီထဲမှာ platonic love အကြောင်းသူရေးပြထားတယ်ယောက်ျားနဲ့မိန်းမကာမရာဂဆက်ဆက်မှုမရှိဘဲထာဝရချစ်သွားတဲ့အချက် love without sex ကိုတင်ပြထားတယ်အဲ့ဒီလိုမွန်မြတ်တန့်စင်တဲ့စိတ်နဲ့မောင်နဲ့အချက်ချစ်သွားတာဟာအပြည့်ပြည့်တန်ပါသလားအချစ်ရဲ့အချစ်ပေါ်မှာလဲမောင်ဘယ်တော့မှဂုံတည်ရညှို့နှောက်အောင်မလုပ်ဘူးဆိုတာကတိပြုပါတယ်ဒါကြောင့်စာလေးတွေတော့ရေးရေးပြီးရဲရဲရော်ရော်ပေးဖို့မောင်မေတ္တာရက်ခံတာပါအချစ်ရဲ့စာမှာအချစ်ပင်စင်ယူတော့မယ်ဆိုတာသိရတယ်တင်ထွန်းအောင်စာထဲမှာလဲအချစ်ထားနေပြန်မလို့ပစ္စည်းတွေဝယ်ရင်ဘူကြုံစေးမှာတွေ့ခဲ့တယ်လို့ဆိုတယ်အချစ်အသက်60မောင်က64နှစ်ထဲဝင်ခဲ့ပြီမောင်အလုတ်ကကိုပိုင်အလုတ်ဆိုတော့မောင်နားကျင်မှနားနိုင်နေမောင်တို့ချစ်သက်ခုလိုရှိလျားပြီးခုချိန်ထိမျက်နှာဖြူစင်စွာချစ်နေကြရသေးတာကိုမောင်တို့ဂုဏ်ယူတယ်ကြည်နူးတယ်ဒီလိုချစ်နိုင်မလွယ်မယ်ထင်သလားမလွယ်ပါဘူးလူတိုင်းမှမဖြစ်နိုင်ပါဘူးအချစ်ဌာနေကိုပြန်ယုံနေမဟုတ်ဘူးမြမပြီးအရှိဖျားကနေဆက်ဒီသားစီအရောက်သွားမယ်ဆိုတော့မောင်မတားတာပါဘူးလူဟာကိုလူသားတွေကောင်းချိုးအတွက်တနိုင်တလောက်ဆောင်ရွက်သွားရမှာပေါ့အချစ်ရဲ့ဒီစိတ်ဓာတ်ကိုလည်းမောင်ခုံယူပါတယ်မောင်လည်းတနေ့အနာယူလို့အမိတိုင်းပြည်ပြန်လာရင်ကို့တိုင်းပြည်အတွက်တခုခုလုပ်ရမယ်အင်္ဂလိပ်တွင်မှာတခုနီးယူစရာကောင်းတယ်ဝမ်းရည်အတွက်ရောအကြောင်းကြောင်းတွေကြောင့်ရေကြည်ဟာမျက်နှူရာတိုင်းပြည်အနှံ့သွားရောက်လွတ်ကင်ပေမဲ့သူတို့နေတဲ့တိုင်းပြည်ကတိုင်းရင်းသူနဲ့လက်ထပ်ထားတာတော့ဇနီးကိုထားခဲ့ပြီးသူတို့မွေးရမည်မှာပြန်ပြီးကောင်းချကြတယ်။မောင်လေးလေတနေ့ပြန်လာမယ်။အချစ်ရဲ့မွေးရမည်တောင်ဝမ်းကြိုင်ထဲကမြို့လေးမှာအချစ်နဲ့မောင်တွေ့ချင်တယ်။မြက်ခင်းလွင်ပြင်းနေစီမောင်တို့နှစ်ယောက်ရှောက်သွားကြမယ်။အဲ့ဒီအချိန်မှာနေကြီးကဖျော့ပြီးလေအေးတွေတိုင်နေတော့တတောင်တတားရှိမှထင်းရှူရိတ်မှာမောင်တို့နှစ်ယောက်နားနေမယ်ညကြတော့လာမင်းကတောင်တန်းမြင့်ကြီးပေါ်ကမောင်တို့နှစ်ယောက်ကိုလမ်းကြည့်နေမှာဟိုနောက်ဆုံးတနေ့တွေ့စဉ်ကအတူထိုင်ခဲ့တဲ့ခုံတန်းလေးရှိသေးရဲ့လားဒီခုံတန်းလေးပေါ်မှာမောင်တို့နှစ်ယောက်ထိုင်မှာဒီစင်ပါမှာပွင့်တဲ့ကရမတ်ပန်းတွေဟာမောင်တို့နှစ်ဦးနားမှာတင်းပြတ်နေမှာပါမောင်တို့မြမပြီးချစ်စရာကောင်းတာကအချစ်တို့တောင်နှန်းဒေသမှာတော့စောင်းဟာချစ်ဖွယ်ကောင်းယုံလောက်ပဲအေးတယ်။ဖြူဖွေးတဲ့နင်းတွေကြပေမဲ့အနောက်ဆောင်လို့အကြီးမတန်ဘူး။အနောက်ကဆောင်းကနင်းလိပ်တွေကြွေကြပြီးတစ်ပင်တွေအယိုးပြန်ပြန်ကြအောင်အေးတယ်။လူတွေလည်းအယိုးကွဲမတတ်အေးဒဏ်ခံစားရတယ်။မြမပြီကချစ်စရာကောင်းတဲ့ဆောင်းညမှာမောင်တို့အပါမှာနင်းမုံလေးတွေတအီးအီးကြနေမှာမောင်လေးအချစ်အနာမှာထိုင်ရင်အချစ်ရဲ့ဘဝတကန်းရတောင်တလန်းမူဝါဒကိုလိုက်နာမှာပါဒီမှာမိတ်ကပ်တွေပေါင်တာတွေနှုတ်ခမ်းဆိုးဆွေးအမျိုးမျိုးတွေလင်းကြံထားတဲ့ပါးတွေနှုတ်ခမ်းတွေမောင်တွေ့ရတာညီစော်နံလာပြီဤလာပြီအချစ်ပါကတနခါတင်းပြင်းပြန့်ရှနတ်ကိုမောင်ဘဝတကန်းကခံစားကြည့်ပြရစေဘဝတကန်းဆိုလို့မြမအမတွေတုံးတဲ့ဘဝကရှိတော့အလျားလိုက်တော့ဘဝတကယ်မချပါရစေနဲ့ထောင်လိုက်ချပြီးအချစ်အပါမှနေပါရစေအချစ်ပါကမြမတနခါမွမွေတင်းတင်းကိုခံစားရင်မောင်ကြည်နူးပါရစေမောင်ကိုချစ်သူအကြောင်းနားလဲပါတယ်ဘာလင်တတိုင်းကြီးကိုဖြိုလို့ရမယ်တရုတ်ပြည်ရဲ့မဟာတတိုင်းကြီးကိုလည်းကျော်လွှားလို့ရချင်ရမယ်အချစ်ကာယံထားတဲ့ဘဝပါးကိုတော့မောင်ထိုးပေါက်ကြော်လာလို့မရဘူးဆိုတာယုံပါတယ်။မောင်တို့နောက်ဆုံးတွေ့တော့ကအချစ်ကပြောခဲ့တယ်။မောင်ကိုအချစ်ရဲ့ညာလက်တစ်ဖက်ကမ်းရင်ဒီနှစ်ညာလက်နောက်နှစ်ဘယ်လက်လက်ထက်တဲ့အခါကြမှာပဲဆိုပြီးအချစ်စကားမဆက်ခဲ့ဘူး။မောင်ဆက်ပြရစီဒီတစ်ခါတွေ့ရင်အချစ်ရဲ့ဘယ်လက်ကိုမောင်ပါမအထားပြရစေ။နောက်နေ့ဆိုရက်တခါတော့နှစ်တစ်နှစ်
တချိန်တော့ရတ္တိယမှာကြာရောက်မဲ့မောင်ရဲ့ဘဝနောက်ဆုံးချိန်မှာတော့ချစ်သူရင်ခွေမှာအိပ်ဆက်ပြရစီမောင်ရဲ့နောက်ဆုံးဆန္ဒကိုအချစ်လာရောလိမ့်မယ်လို့မျှော်လင့်ပါတယ်အချစ်နဲ့အနီးဆုံးအချစ်တို့မူရဲ့မြေတောင်ကြားလွင်ပြင်ရဲ့မြက်ခင်းစိမ့်စိမ့်အောက်မှာမောင်ထာဝရအနားယူတော့မယ်လီမောင်ကြိုက်တဲ့စပယ်ပင်ကိုမောင်ကူဘေးမှာစိုက်ပါအချစ်ကြိုက်တဲ့ကရမတ်ပန်းပင်ကိုမောင်ခေါင်းရင်းမှာစိုက်ပါမောင်ဘဝမှာငွေကြေးချမ်းသာပေမဲ့တစ်သက်လုံးရမတ်စောနဲ့ခိုရမဲ့နားရမဲ့ပူပန်ရလွန်လို့စိမ့်မြတဲ့မြက်ခင်းလွင်ပြင်ထင်းရှုနံတွေတင်းပြန့်ပန်းရနံတွေမွေပြီးလင်းငင်းတုံတုံတိုက်ခတ်နေတဲ့အချစ်ရဲ့မွေရဲ့မြေအအေးရိပ်မှာမောင်ထာဝရအိပ်စက်ပြစေမောင်မြတ်တာကြောင့်ချစ်သူရဲ့နှလုံးသားရီထာဝရအေးမြလန်းဆန်းပါစေမောင်ကလျာဒီဇင်ဘာ1998ခုပဝါတကန်းဆိုတဲ့ဝတ္ထုလေးရဲ့နောက်ဆုံးပိုင်းအပိုင်းလေးကိုပြပြပေးခဲ့ရပဲဖြစ်ပါတယ်ရှင်ဝတ္ထုလေးကိုအစကနေအဆုံးထိနားဆင်ပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်